င်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှင်မင်္ဂလာပါခင်ဗျာမွေးနေဓမ္မဒေလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်ကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့ဇူလိုင်လ18ရက်နေ့မှာကြာရောက်တဲ့မွနီရှင်များကတော့ပခုတ်ကွန်မြို့မှာချက်လွန်ဝေကြာအင်းစိတ်ကြီးမြို့မှာအင်းရီတန်ဆိုမိထီလာမြို့မှာမောင်ဝင်းထိန်ပင်းတရာမြို့မှာဦးချန်မထမ်းမင်းတို့မြို့မှာနန်းအီမြစပယ်ခေါ်နန်းရင်ရင်တိုင်မယံကုန်းမြို့နယ်မှာဒေါ်စီစီလျာဂျုံအောင်တို့ပဲဖြစ်ပါတယ်ဒီကနေ့ဇူလိုင်လ18ရက်နေ့မှာကြာရောက်တဲ့မွနီရှင်များနာစင်အပင်းနေသူများအလုံးပေါ်ဘုရားသခင်ကောင်းကြီးများစတဲ့တဘူတို့၍ခံစားရပါစေကြောင်းအချက်တမတရားမြန်မာဝိုင်းစီတင်မှဝိုင်းတော်သူဝိုင်းတော်သားများနဲ့တူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်းတောင်းပေရင်သေတန်ရှင်တူးတူးတည်ဆိုထားတဲ့ယေရှုအတွက်စင်သားပါဆိုတဲ့ဓမ္မသခြင်းကိုတင်ဆက်ပေးလိုက်ပါတယ်စင်စားပါဒီနေမယ်
သံမံကာလအတွင်း၁၆ကြိမ်မြောက်တနင်္ဂနွေနေ့ရှင်လူကာခရဝင်ကျန်းအခန်းကြီး၁၀အခန်းငယ်38မှ42တိုင်းသူတို့ဒီခရီးဆက်ကြခြင်းကိုတော်ဒီရွာတရွာတို့ဝင်သဖြင့်မာတာအမည်ရှိသောမြို့သမီးတူဒီကိုတော်ကိုမိမိအိမ်၌လက်ခံကြောကြောလေမာတာတွင်မာရိယာအမည်ရှိသောညီမတူရှိ၍သူမသည်သခင်ဖျား၏ခြေတော်ရင်၌ထိုင်လျက်ကိုတော်၏တုန်သင်ချက်များကိုနားထောင်လေမာတာဟုကဧကံချင်းအမှု၌အလုံများလျက်ရှိသဖြင့်ကိုယ်တော်၏အထံတော်သို့ချင်းကပ်၍သခင်ဗျာကျမ၏ညီမဖြစ်သူသည်ကျမတူဦးသည်ဧကံချင်းအမှုဆောင်ရွက်ရန်ပြစ်ထားသည်ကိုသတိမမူပါတော့သို့ဖြစ်၍ကျမကိုကူညီစေရန်သူအားအမိန့်ရှိတော်မူပါဟုလျှောက်လေသို့သောသခင်ဗျာကမာတာမာတာတင်သည်များစွာသောအမှုကိစ္စတို့အတွက်စိုးရိမ်ပူပန်ခြင်းရှိလေလိုအပ်သောအရာတစ်ခုသည်သာရှိမာရိယာသည်ထိုကောင်းမြတ်သောအရာကိုရွေးချယ်လေပြီထိုအရာကိုသူမထမဖယ်ရှား၍ရလိမ့်မည်မဟုတ်ဟုမိန့်တော်မူ၏ဤသည်ကယေရှုခရစ်သုသခင်၏မြတ်သောဧဝံဂေလိတရားတော်ပေသည်ဒီကနေ့ပြန်ရှင်းလေးပြီမှာမာတာနဲ့မာရီယာရဲ့အိမ်ကိုကြွားဝင်ခဲ့တဲ့ဆိုတဲ့အကြောင်းကိုကြားသိရတာပဲဖြစ်ပါတယ်။အဲလိုကြွားဝင်တဲ့ချိန်မှာမာတာကဘုရားကိုအဲဝေပြူရမယ့်အရာတွေနဲ့အလုံးရှုံနေတယ်။မာရီယာကတော့ဘုရားရှင်ရဲ့ဘေးမှာနှုတ်တော်တဲ့စကားကိုကြားနာနာယူနေတဲ့ဆိုတဲ့အချက်ကိုကျွန်တော်တို့တွေ့မြင်ကြရမှာပဲဖြစ်ပါတယ်။ဒီဣသရေလူမျိုးတွေအတွက်တစုံတစ်ယောက်ကိုဧည့်သည်တွေကိုအဲဝေပြူခြင်းဟာသူတို့ရဲ့ယဉ်ကျေးမှုသူတို့ရဲ့ရိုးရာသူတို့ရဲ့ဂုဏ်သိက္ခာပဲဖြစ်ပါတယ်။ဒါကြောင့်မလို့တိတိမတိတိသူတို့အဲဝေပြူခြင်းကိုပဲအမတန်တန်ဖိုးထားကြတယ်။ဒါပေမဲ့ပကတိပထမကျမ်းမှာအာဗြဟံကသူမသိတဲ့ဒဇင်းဧည့်သည်၃ယောက်ကိုခေါ်ပြီးမှကြွေးခဲ့တယ်။ဒါသူသိလို့မဟုတ်ဘူး။ဒါပေမဲ့မသိတဲ့ဒဇင်း၃ယောက်ကိုတော့မှအခန့်ကြွေးခဲ့တယ်ဆိုတဲ့ချက်ကိုတွေ့ရတယ်။ဒါကြောင့်လို့မာသားကဘုရားလာတဲ့ချိန်မှာအော်ငါဘာတွေကြွေးမယ်ဘာလို့အခန့်မယ်လို့စတဲ့အရာတွေနဲ့ပဲစိုးရိမ်ပူပန်မှုတွေနဲ့ပဲရှိနေတဲ့ချိန်မှာတကယ်အရေးကြီးဆုံးရာဖြစ်တဲ့အနှစ်သာရရဖြစ်တဲ့ဘုရားရဲ့စကားကိုသူနားယူဖို့တွေသူပြက်ကွက်နေခဲ့တယ်အဲ့ကျမဘုရားထောက်ပြတယ်မာတာမာတာနှစ်ခါတောင်ခေါ်ခဲ့တယ်ခိယူနာတန်နဲ့ခေါ်ခဲ့တယ်ပြောချင်တဲ့အရာကသူ့ကိုထောက်ပြဖို့လူအချက်ကိုပြင်ဆင်ပေးဖို့ဘုရားရှင်တွေမာတာကိုပြောခဲ့တယ်မာရီယာကတော့ကောင်းမြတ်တဲ့အရာကိုရွေးချယ်ခဲ့ပြီဘုရားရှင်လောကီရေရာနဲ့လောကုတ်တရားနှစ်ခုမှာဘေးဟာကိုရွေးရမယ်လဲဆိုတာကိုထောက်ပြခဲ့ခြင်းပဲဖြစ်ပါတယ်ကျွန်တော်ကဘာဥစားမှာနော်ပရိုဖက်တွေတစ်ပါးပြီးတစ်ပါးဆယ်လို့ပြီးမှဘုရားရှင်ရနေပြီးမှဘေရတော့မှန်တယ်ဘေရတော့မှားတယ်ဘလူရာတွေရွေးချယ်ခဲ့မယ်မျိုးမျိုးတွင်တွင်ဆုံးမခဲ့ကြပါတယ်ဟောဒါမှမဟုတ်လူတွေကပဲရွေးမှပြီးမှနော်ဘုရားရဲ့နောက်ကိုလိုက်တဲ့သူရှိလို့မလိုက်ခဲ့တဲ့အရာတွေအများကြီးရှိခဲ့တယ်နော်ကျွန်တော်ဒီအတင်းတော်အစမှလည်းဒီလိုပဲတပည့်တော်ကြီးတွေအားဖြင့်ကျွန်တော်ဘယ်ဘက်ကိုရွေးရမလဲဘုရားရှင်ကတွင်တွင်ပြခဲ့တယ်တပည့်တော်ကြီးတွေအရွေးမှန်ခဲ့တယ်အမင်းတို့ဒီခရစ်တော်ကြောင့်ဟောရင်တက်မယ်လို့ပြောရခြင်းတက်ပါနော်ခေါင်းဖြဲလည်းတက်ခံတယ်မိရှုလည်းတက်ခံတယ်ဘာဖြစ်လို့လဲသူတို့ဟာထာဝရဆိုတဲ့အရာကိုပဲယူခဲ့တာ။ဘာတွေပဲတတ်တယ်ငါတို့တတ်တာမကြောက်ဘူး။ငါတို့တွေကဒီခဏတာဧည့်သည်ဘဝနဲ့မနေဘူးထာဝရတက်ကိုပဲငါတို့တွေရွေးချယ်မယ်ဆိုပြီးမှတပည့်တော်ကြီးတွေကမှန်ကန်တဲ့ဘက်ကိုပဲရွေးချယ်ခဲ့တာပဲဖြစ်ပါတယ်။နော်တပည့်တော်ကြီးဒီရန်နာတော်ဖြစ်သွားခဲ့တဲ့ Saint Francis Assisi သူလည်းပဲကြည်ကျွမ်းဝချမ်းသာတဲ့ပုဂ္ဂိုလ်တစ်ယောက်ပဲ။သူမှာပိုင်ဆိုင်မှုတွေအများကြီးရှိတာပဲ။ဒါမှမဟုတ်သူမှာရှိတဲ့အရာအားလုံးကိုစွန့်လွတ်ခဲ့တဲ့နောက်ဆုံးသူမှာရှိတဲ့ကဝကစားစားချုပ်ပြီးမှဆယ်တော်ရက်ကွက်မှနေပြီးမှဖခင်ရဲ့သားသမီးတွေကကြီးကြီးဆောင်းရှောက်ခဲ့တယ်ကြွေးမွေးခဲ့တယ်သူဘယ်ဘက်ကိုရွေးခဲ့တာလဲထာဝရဆိုတဲ့အရာကိုရွေးခဲ့တယ်ဖခင်ဘက်ကိုပဲရွေးခဲ့ပါတယ်ဒါကြောင့်မလို့ဒီနေ့ဓမ္မမေဆွေတို့တင်းတို့တွေမာသားလိုပဲဖြစ်နေပြီလားမာရီယာလိုကောင်းမြတ်တဲ့အရာဘက်ကိုမှပဲရက်တည်နေပြီလားဆိုတော့ပြန်ပြီးစဉ်းစားထောက်ရှုပါတခါကြံမအားဘူးမအားဘူးတင်းတို့ဖခင်ဆောင်တော်မတက်နိုင်တော့ကျမတို့လှုပ်တိရှုပ်တယ်မအားပါဘူးလို့ပြောကြတယ်တကယ်နဲ့ဘုရားကြောင့်တက်တယ်ဆိုတော့တပတ်တာအတွက်တော့တခဲမှာ rechargeable တော့ပြန်လေပြီးအသွင်းရတာရှိတယ်လို့ကျွန်တော်ဒီတနေ့ကနေမှလာပြီးမှချက်ချင်းလာသွင်းတာဒီတပတ်တာအလုံးအတွက်ဘုရားရှင်ထံမှာလာဝင်ချတောင်းပန်နေဖြစ်ပျက်ခဲ့တဲ့ယာတွေအတွက်ဘုရားကိုယဉ်ဖွင့်နေဂျေဇုဆက်တင်နေနောက်တပတ်တာအတွက်
लाभी खो आयु जाजे में पे पारे जम लोग फिहा ने पाँच सबू अच्छे को शाचे भी जम लोग पीया मावे फेरे ठेका चे ओ लो आलू फिहा चौ लो मचने मुसरे यारे चाहे चमा से में कौन फे मिले नो दी यारे पी था रहा फिहा पी था रहा वे सुरे दी सही ने फिहा उबे शेडन टेने ओ फिहा उबे उजा भी यू चेने ओ जम लोग सेंजा था शे ने जम लोग भेपे माशी निले जम लोग कुरे माता निने शी निला मारिया ने शी निबिला सुरहाने सेंसा ठाउशे ने गांव सों पे गुई चेने ने पोगुरे पिना सेले चूसा ते शें तो चावासु Chip.
ချွေလွဲ့သွားသောကာဆာနီသူရဲကောင်းများတွေဆူတောင်းမြတ်တာငင်းချမ်း၏အရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်တို့၏အမိမြမနိုင်ငံတော်ကြီးကိုအမြန်ဆုံးငင်းချမ်းတရားမူရရှိစေပြီးတရားမျှတစေတော်မူပါငင်းချမ်း၏တွင်တိုက်ပွဲဝင်ရင်ချွေလွဲ့သွားခဲ့ကြသောအာဇာနည်သူရဲကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည်ချီးမွမ်းကြပါသည်ကျေးဇူးတင်ကြပါသည်အများပြည်သူငင်းချမ်းရေးတွင်ရှေ့တန်းမှကျူးစားပေးခဲ့ကြသောရင်းရင်သောနှလုံးလာပိုက်ရှင်များ၏ဝိညာဉ်များကိုတည်တည်ရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများရိုးရာယဉ်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရှိမှန်ချက်ပြတ်သားသောဥတီချက်များဖြင့်အတူရှင်တွဲကကျူးပန်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေညီအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအားဖြင့်မြမပြကြီးကိုတန်ဆင်စီတော်မူပါစီကျော်ပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအားဖြင့်အမောင်တဲမှကျင်းလင်းရှောက်လန်းနေသောအပြစ်သားများစိတ်နှလုံးတင်းမာခက်ချမ်းနေသူများအတိမြင်အမောင်ဖုံးလွှမ်း၍ရစ်စဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆိုး၏နောက်လိုက်ကြီးကြုံများအားလုံးကိုစီကျော်တန့်စင်ပေးတော်မူပါပြုပြင်ပြောင်းလဲပေးတော်မူပါမိသည့်လောကီအာဏာများမတည်မြဲကြောင်းသူတို့အားသိရှိစေတော်မူပါအာဇာနည်တို့၏အသွေးသည်အချီနီမဖြစ်စေဘဲတနည်းသောအချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖျင်းစီကြိုးချင်းခံယူခဲ့ကြတော့ကိုရောရှင်၏သားသမီးများကိုကိုရော၏ကောင်းငယ်နိုင်ငံတော်၌လည်းခုံပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့ရက်၌စစ်မှန်သောငြိမ်းချမ်းမှုတည်ရှိရာကောင်းငင်ရွှေပြည်တော်ဝယ်အာဆန်ဒီသူရဲကောင်းများနှင့်ပြန်လည်စုံစည်းနိုင်ကြပြီးခုံပြုချင်းမွန်နိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတ်တမှု၏နေမင်းဖြစ်သောကိုရောရှက်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြင့်အာမင်叫喵蒙波的
Yeah, yo, they like
sao mi mya ne tu thao lo chi nyu mu tin me de dong da ne mingla ba shin radio veritas asia asha tamatiya atanwe thana nyima ba da season ye ni sin thu lwin ne minute 30 atan phai kana le ko na sin a pi de twe jesus tin ma de shin RVE မြန်မာဘာသာအစီအစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စေ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စေ RVE မြန်မာ YouTube Channel Twitter နဲ့ Instagram များမှာဖြစ်စေတင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတည်င်္ဂောင်းပါအပ်ပါတယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှတမန်တရားအတန်လွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြပါသည်။ဩတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။စုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။Thank you.